วาอยู่มั้ยซะเบ้วาเลอยู่มั้ยไม่ติดเดยังมาละกะมัดตะจาอีอย่างเนี่ยละกะ6เดียนาละราชื่อเดอะไรမျိုးซะละเอกูเฉยมาบาเปลี่ยนด้วยมั้ยซะอ๋องารู้ทะชิ้นซัวละอะลูกกูเปิ้นมั้นละบีเทนเนี่ยวะเนาะสိတ်เนี่ยลูกเนี่ยบีชิ้นซัวเปิ้นมั้นบีเทนเนี่ยซี้ยังมาละไม่เลยบาละไอ้เปลี่ยนยောက်ได้เฉยมาละเอ3นาทีจ่อๆ4นาทีละไลฟ์เล่นซี้ยังมีเองแล้วจ่อสึกาไม่เปล่าไหนทะมิ้นแล้วไม่ซ่าไหนดาอยู่ญาဟာအဲ့ဒီတုံတုံလေးစပြောပြပါရှင်တုံတုံလုံးနဲ့6နာရယ်6နာဟို3နာရီ4နာရီလောက်ဒီဟိုပထမတော့ delay ကြီးခက်ခဲမဲ့လို့တော့မမျှော်လင့်ခဲ့တာအမှန်ပေါ့နော်အဲဈေးရောက်နေအလုပ်ဆိုတာမလွယ်ဘူးမလွယ်ပါလားဆိုတော့ကိုတကယ်တိသွားတယ်ကိုတကယ်ဈေးရောက်ကြည့်ရခါမှာနောက်တစ်ခုကဟိုသူများပစ္စည်းကိုရောင်းပေးတဲ့ခါကျတော့တာဝန်ယူပြီးတော့လေဟာရောင်းမရောင်းရပါမလားအဲ့လိုမျိုး stress တွေလည်းရှိတယ်တကယ်ရောင်းရတာကမတ်တက်အကြာကြီးရနေရတဲ့ခါ6တရနာလာတာရှိတယ်အဲ့လိုမျိုးဆိုတော့လေအခုအချိန်မှာဘာပြန်တွေ့မလို့ဆိုအော်ငါတို့တချင်းဆိုတာအလုပ်ကိုပင်ပန်းလာပြီးတင်နေရပါတော့စိတ်နဲ့လူနှစ်ပြီးချင်းဆိုတာပင်ပန်းမိတင်နေရဈေးရောက်ရတာမလွယ်ပါလားဆိုအိမ်ပြန်ရောက်တဲ့အချိန်မှာလေအဲ3နာရီကြော်4နာရီလောက် live link ဈေးအောင်ပြီးအိမ်လဲကြောက်စကားမပြောနိုင်ထမင်းလည်းမစားနိုင်ဒါယူညောင်းဆရာအမတ်တရားဟုတ်လားဟုတ်ပါခဲပန်းလည်းယူမယ်โอเคဒါလေးပေးလိုက်ပါပြီဘာကြီးနေအောင် messenger လေးလာပြီပါ messenger မလာသေးဘူးလို့ messenger လေးကြော်ပြပါရှင်အဓိကတော့ပြင်းတာပေါ့နော်ကြာလာတော့လေဒီကာလကြီးကလည်းတဖြည်းဖြည်းနဲ့တော်တော်လေးကြာနေပြီဆိုတော့ခါကျအိမ်မှာနေပြီးတော့အလုပ်မရှိတဲ့ခါလေးဟိုပြောချင်တာဟိုပတ်စံရတာမရတာစီးပွားရှာနိုင်တာမရှာနိုင်တာမဟုတ်ဘာလို့ရမလဲဘာလို့ရမလဲအလုပ်မရှိဘူးဆိုတဲ့ feeling ကြီးကအရန် depression ဝင်လာတဲ့ခါမှာအော်ငါတို့လည်းလုပ်ကြည့်ကြမယ်လေပေါ့နော်ဒီမဒီတို့ဖြူဖွေးတို့နဲ့ကလည်းဒါကိုယ်တွေအများအားရင်ဖွင့်နေကြသူတွေဖြစ်နေတဲ့ခါကျအေးလုပ်ကြမယ်မရ3ယောက်လုပ်ရင်တော့3ယောက်အားလေးနဲ့တော့စင်ပြေမှာအေးကွာချမယ်ဆိုပြီးအဲ့လိုမျိုး3ယောက်လုပ်ဖြစ်တဲ့အချိန်မှာဟိုအတိအမတွေကလည်းလာပြီးတော့ဒါလေးရောင်းပေးပါပေါ့နော်လာကြွားရင်းတဲ့အချိန်နဲ့ကွက်တိဖြစ်သွားပြီးကဲလှုပ်ကြည့်မယ်ဆိုလိုမျိုးလှုပ်ဖြစ်သွားတာပေါ့နော်ပြောရင်တော့ရည်စရာပဲပထမဆုံးစရောင်းရတဲ့အထယ်တွေကဟိုပိုးတယ်လို့ခြည်တယ်လို့ပေါ့နော်ဆိုတော့ကိုယ်ပုံစံအေးမိတ်ကလေးဆန်တော့အရင်အံဝင်ခွင့်ချဖြစ်တယ်ပထမဆုံး live လေးဖြစ်သွားဟုတ်လှုပ်ကြည့်တဲ့အချိန်မှာကျတော့ဟောတာပိုးတယ်ဒီဘလို့တည်ယူစရာအတွေ့အကြုံသစ္စာရတယ် live ကြတော့ဒါပြတ်တက်နေတာဒါရိုက်ခီးခီးရာဆိုတော့ဟုတ်ပို့ပြီးတော့တတိထားရတာပေါ့နော်ဘုပ္ပိရဟိုရိုးရိုး live လွှင့်နေတချင်းဆိုပြရဆိုရင်တစ်ခါလေး comment တွေမမြင်လိုက်လို့ရှင်လဲဘာမှမဖြစ်ဘူးအခုကျတော့အများ comment ကိုလည်းဟိုကြော်သွားမလားဆိုတတိထားနေရမဖြစ်တော့ဟိုတယောက်ကဟာဟိုအယောင်လေးရှိလားဒီအယောင်လေးရှိလားမေးလိုက်တာ ਉਹ customer ဖြစ်နိုင်တယ်ပေါ့ကိုကရှားရတာပေါ့ customer ဘယ်လိုဖြစ်မလဲပေါ့နော်ဆိုတော့အဲ့ဒီအထဲမှာမှအဲ तू ကအဲ့ man ကိုကြော်သွားလို့ရှင်တကယ်လို့များဟာ तू man တော့အဖတ်မလုပ်ဘူးဆိုပြီးစိတ်ဆိုးသွားမလားပေါ့နော်အဲ့ဒါဟိုတယောက်ယော့သွားလဲ customer တယောက်ယော့သွားလဲမလွယ်ဘူးလေဆိုတော့အကုန်လုံးသတိထားပြီးလိုက်ကြည့်ပြီးတော့အကုန်လုံးကိုလည်းဟိုကောင်းကောင်းမွန်မွန်ချွတ်ချွတ်သားသားဖြစ်အောင်တော့ကိုယ့်ဘက်ကနေပြောရတာပေါ့နော်စိတ်ရှည်ရတာပေါ့အဓိကကတော့လေအဲဒါလေးကြည့်ချင်တယ်ဒါလေးကြည့်ချင်တယ်ဆိုကိုယ့်ဘက်က ready ပြပေးနိုင်အောင်လို့စိတ်ရှည်ရတာပေါ့ဟုတ်ကောကိုယ်ပြောမယ်ဆိုလို့ချင်တာ AC နေတဲ့ type ဟုတ်တယ်ဒါလည်းဒါလိုအပ်မှာပဲဟုတ်တယ်ကိုယ်နဲ့ကြတော့ဘလို့လေးရောဆက်ချင်မဖြစ်နေတယ်အော်တော်တော်မလွယ်ဘူးတော်တော်မလွယ်ဘူးအဲ့ဒါလေအအဲ့နေ live ပြီးတဲ့အချိန်မှာဟဲ့တော်တော်ပင်ပန်းတာလို့ငါတို့ရေရှည်လုံးနိုင်မှမလားမသိဘောနော်ဟိုအလုတ်ကလေးအနေနဲ့ရတော့ depression လေးတော့နည်းနည်းလေးရော့သွားတယ်ပေါ့နော်ဟဲ့ငါတို့ဘာပဲဖြစ်ဖြစ်ပတ်စံရရမရထားအလုတ်လေးရှိရဲဆိုတော့စိတ်လေးနဲ့ပေါ့နော်ဟိုနည်းနည်းလေးနေရထိုင်ရန်ကောင်းတယ်ဒါပေမဲ့ရေရှည်လုံးသွားဖို့ဆိုဘုမင်းနဲ့မဖြစ်ဘူးပြီးတော့ဘုမင်းစကားအများကြီးမပြောတတ်ဘူးလေကိုနဲ့ခင်ပြီးရင်းနှီးပြီဆိုတော့ဟာတကြီးလည်းပြောတယ်အကလုံးမောင်နှမတွေထဲမှာဆိုလဲအဲတခုဟာတဖောက်လိုက်ရင်ကိုကဟိုသူတို့ relax ဖြစ်အောင်တော့လုပ်ပေးတတ်တယ်ဒါပေမဲ့အဲ့လိုမျိုးဈေးရောက်မှုအများကြီးပြောရတာမျိုးကြတာလေခေါင်းထဲကမနေစင်းတာပဲတခွန်းပြောပြီးဘာထပ်ပြောအောင်မသိဘူးအဲ့လိုမျိုးဖြစ်တာဆိုတော့လေတော်တော် stress ပြီးရဲဟိုပုံမြင့် type မဟုတ်ဘူးပေါ့နော်ဒီအလုပ်ကတော့ဟုတ်အဲ့ဒါကိုယ်လာပြီးဆိုလို့ရှိရင်ဒါကိုယ့်ရဲ့နာမည်တစ်လုံးဒါကိုယ့်နောက်ကဒီ fan ရာစုကိုလည်းကျုပ်လည်းကြီးကြတာဆိုတော့ဟုတ်အဲ့ဒီ stress ကိုရှိလာရောင်းနေရဟုတ်ရှိရတယ်ဘာလို့ဆိုဒါကိုလာအပ်တယ်ဆိုတော့တချို့ရဲ့လာအပ်တဲ့အလုပ်ရှင်တွေမှာဗာမျောလင်းချက်ရှိလဲဆိုတော့အော်သူကတော့ follower များတယ်ဒါဆိုသူ့ပရိသတ်တွေဝယ်မှာပဲပေါ့နော်ဒီလိုမျိုးမျောလင်းချက်နဲ့သူတို့ကလာကြဒါ follower များတာမှန်တယ်ဒီတယောက်ကကိုယ့်တဲ့ follower များတယ်တဲ့များတာမှန်တယ်ဒါပေမဲ့အဲ့ follower တွေအကုန်လုံးကဝယ်နိုင်အောင်မှာပေါ့နော်ဟို follower များတိုင်းလဲရောင်းကောင်းတာတော့မဟုတ်ဘူးပေါ့ဒီကြည့်နေတဲ့ live sale ကိုကြည့်နေတဲ့ customer တွေထဲမှာမှဘလို့ပြောမလဲကိုနဲ့သူတို့နဲ့ဟိုသူတို့လိုချင်တဲ့ပစ္စည်းနဲ့သူတို့နဲ့ kait သွားရတယ်ဆိုလို့ရှိရင်တော့ဒါလေးကဟိုအဆင်ပြေတာပေါ့နော်ပိုရောင်းကောင်းတာပေါ့ဆိုတော့ follower များလို့ရောင်းရတက်မယ်ဆိုတော့အဲ့ဟိုတချို့ဟိုဒီလာအပ်တဲ့အလုပ်ရှင်တွေဘက်ကနေပြီးတော့အဲ့လိုမျောလင့်ပြီးလာတဲ့အခါကိုယ့်ဘက်ကလည်းအဲ့ဒါကြီးကိုလေမရောင်းရရင်ဘလို့ဖြစ်မလဲဆိုပြီးတော့ PR ဖြစ်တာပေါ့နော်ဟဲ့ဟိုကို fan တွေကိုလည်းအတင်းရိုက်ပြီးဝယ်ခိုင်းလို့လည်းမရလေသိရမလားအဲ့ဟဲ့ဝယ်ကြပြောလို့လည်းမရဒီဘက်ကလည်းဟာသူက fan များတယ်ဆိုတော့အမှဒုက္ခရရောက်ဒါပါကြောဒါလို့ကိုယ်တိုင်ကတော့စိတ်အကြောင်းလည်းလူလေးဖြစ်တယ်အဲ challenge တော့ဖြစ်တယ်ပေါ့နော်ဒါပေမဲ့ stress ပြည်တာနဲ့တော့မကမျိုးပင်ပန်းနေဒါပေမဲ့လည်းဟိုဒီပင်ပန်းနဲ့တန်ဝူးမြေပူကြိုက်တယ်ဘာလို့လဲဆိုတော့
ทายเนี่ยอุตส่าห์อยู่ปูပြီးတော့မကြိုက်နေဘူးဘာလုံးမှလုတ်ဆရာမရှိတော့ဘူးမြတ်အလုံးမရှိရင်တော့မနေတတ်တဲ့သူကွာအဲဆယ်တန်းအောင်ပြီးတိတ်မကြောက်ဘူးမြတ်ចောင်းတက်နေတဲ့အလုံးလုတ်ခဲ့ရဆိုအဲ့ကလေးကလုတ်ခဲ့ရအလုတ်တွေလုတ်တွေဆိုတော့အဲ့အလုံးမရှိပဲအခုဒီကာလကြီးမှာထိုင်နေရတာယူတော်တော်ကိုနေလူကနေမကောင်းချင်တော့ဘူးဟိုနည်းနည်းလေးချောင်းဆိုးကျင်တာနဲ့ဟဲ့ငါကိုဗစ်မြန်ဖြစ်ပြီလားဟိုအဲ့လိုမျိုးနဲ့ဆေးတွေတောက်ဗိုက်တာမင်စီတောက်ရတယ်လည်းမနေပါတော့အဲ့လိုမျိုးအရန်ဖြစ်တယ်ဆိုတော့အမ်ဘယ်လိုပြောမလဲအဲ့ဒီဟိုအလုံးမရှိတဲ့ stress ကြီးကပိုကြီးရပုံပြီးတော့ပိုပြီးစိတ်တက်ကြတာပေါ့ဆိုလည်းဒါဒီရှင်းမှာသူအလုပ်တွေများရောက်ခဲ့လို့ဆိုင်တွေပို့လာဆိုတော့ဒါကိုကအဲ့လို live stream ရောင်းတာဆိုတော့ဒါမိစီကဘလို့မှတ်ချက်ပေါ်ပြုလဲပြီးတော့အဲ့ live ကိုကြည့်လာသူတော့အမေလားအမေကြည့်လားမကြည့်လားတော့မသိဘူး तू မေးလိုက်ဘာမှမသိဘူးအလကားစားတာမမေကတော့ဟိုလေအရင်တည်းကလေဟိုကိုကသူ့ဟိုအကြံဉာဏ်မတောင်းဘူးဘာဘူးဆိုလို့ရှိရင်သူ့သမီးကိုသူယုံတယ်ဟိုဘာမှဟိုပြောတာမျိုးမရှိဘူးကွာအဲတကယ်လို့ तू ကကိုကနေအမေဒါလေးကလို့ဖြစ်နေဆိုမှသာ तू အကြံဉာဏ်ပေးရပါဘောသမီးပုံမှာ तू က respect အရင်ထားပေးရဟိုငါသမီးကငါပြောသလိုလုပ်ရမယ်ဆိုတာမျိုး तू မှမရှိဘူးကိုလည်းအရန်ဟိုယုံကြည်မှုအပြည့်ဝထားပေးထားတယ်ဆိုတော့ကိုမိကလည်းတချို့ကိစ္စဆိုလို့ရှိရင်အဲ့လိုမျိုးကိုတိုင်းလောက်အောင်စိတ်တန်းကြတာတာဆိုတော့အဲဒါမျိုးတွေဆိုလည်းကိုအုံနောက်နဲ့ကိုစဉ်းစားတယ်ကိုမနိုင်တော့ဘူးထင်မှအမေကိုအကြံဉာဏ်တောင်းတာမျိုးရှိရပါတော့နော်ကိုနိုင်တဲ့ကိစ္စဆိုတော့ဘာသူမှ stress မပေးဘူးကိုကလည်းကိုရအောင်ကြိုးစားတယ်မိကကိုလိုအပ်ပါပဲသူရှိပြီတော့ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုး ready တော့ရှိနေပေးတယ်ကိုလိုအပ်ပြီဆိုတော့အမေတခေါမှခေါ်လိုက်သူ ready ရှိပေးတယ်အဲ့လိုမျိုး